အားလုံးပဲမင်္ဂလာပါရှင်ကျွန်တော်တို့ဒီပေါ်တော့အားပြရမယ်ထားမယ်ပြောရှိတယ်ပေါ့နော်ဒါသူကဘာတူလဲဆိုတော့ Main International Queen 2024ရဲ့အလှကိုစားပြုလှမယ်မြန်မာကိုစားပြုလှမယ်ပေါ့နော် Monica ဆိုတာရှင်အေး Monica ပေါ့နော် Monica ဆိုတာပေါ့နော်မြန်မာနိုင်ငံကိုစားပြုပေါ့နော်လင်ကျောင်းအလှမယ် Main International Queen မြန်မာ2024ပေါ့နော်သူကကိုစားပြုမြန်မာကိုစားပြုပြီးတက်ရှင်ကြတယ်ဒီနေ့လေဆိုထိုင်းနိုင်ငံကိုထွက်သွားပြီပေါ့နော်သူကစားတင်ရှင်ကြတော့မှာပေါ့နော်ဒီမှာရှင်ကြတော့မှာဆိုရင်ဒီမှာရှင်တယ် Main Day ကြလို့လားဒီမှာရှင်တိုင်မို့အတွက်ဆိုဒီမှာဖက်ရရပေါ့နော်ပျော်လို့လေတင်းရှောက်ဒီမှာ species စင်တာပေါ့နော်ပျော်ပြမရပါလဲဆိုအချို့လူတွေကပြောမယ်အေးအားလုံးပေးမို့อ่ะ तू ကဘာလို့ဘာမှန်းလဲမသိဘူးသူရဲ့လမ်းရှောက်ပုံလမ်းရှောက်နေရရအစဉ်ပြေပန်းတော့သူများနဲ့တက်ပြိုင်လို့ရှိရင်အာအဝတ်စားတွေကရောပြည်စီချမ်းလမ်းပြိုင်တွေရောရောဒါသာစကားတွေကရောအဲ့လိုမျိုးတွေအတူကြီးတွေတော့ပေါ့မှာပေါ့နော်အဲ့လိုမျိုးပေါ့ပြောပြမယ်ဒီမှာရအားသာစတဲ့ဒါသာစကားဆိုဒီမှာလည်းတင်းတင်းပြောလိုက်ကိုယ်ပြီးလို့ရှိရင်လမ်းရှောက်တာတွေကလည်းစိတ်ချရတဲ့အနေထားရှိတယ်ပြီးတော့သူများတက်ပြိုင်နေတဲ့အချိန်မှသူကလေ့ကျင့်နေဆရာမလေးကျင့်နေပြီးလို့ရှိရင်သူလေ့ကျင့်တဲ့ဟာတွေကိုလည်းသူရဲ့ပြည့်တက်တွေသူကဆိုရှင်မီဒီယာမှာအမြဲချပြပါတော့ပေါ့နော်ပြီးလို့ရှိရင်သူကပေါ့နော် challenge နေမှာဆိုရင်ဒီမြန်မာကလည်းရှင်ကြိုင်မှုထင်တာပေါ့နော် तू อ่ะမြန်မာအကားကြီးလို့ तू อ่ะလေးလာတင်ယူနေတာပေါ့နော်ဟင်းဒီကင်ဝတ်စုံနေပါလေဝတ်စားဆိုတော့စင်ကြီးပြောစရာမလို့ तू မအကောင်လုံးပေါ့နော်အဖက်ရမှာစင်ကြီးအောင် तू မကလောက်တာကြီးတာပေါ့နော်ဒါကလည်း तू မကိုအားပေးမဲ့ဧတက်တီနောင်သားမဲ့ရအောင် तू မကကြိုတင်ပြင်စင်လာတာပေါ့နော်ပြီးလို့စင်အာဒါကလည်းသူရဲ့အားပါချက်ဒါပေမဲ့ကိုရီးယားကိုရီးပြိတ္တလည်းစင်နမ်းအားရမှုပေါ့နော်အာပြီးလို့စင် तू မကမန္တလေးတူနော်အမလီမြန်မာအသားရှိနေနိုင်ငံသားမျက်နှာပေါက်ွယ်ဒီမှာအပေးမယ်ဆိုဒီမှာရဲ့မှာ Facebook follow လောက်ပါနော်ပြီးလို့စင်ဒီမှာဒီမှာ chat ရတယ် Instagram ပြီးလို့စင်ဒီမှာ follow လောက်ဘာသာစင်မျိုးလောက်ပြရလဲဆိုတော့ဒီမှာတနေ့တနေ့ဒီမှာလှောက်ရှားတဲ့ဟာတွေအတိတ်တွေဆိုကျွန်မတို့တွေ့ရအောင်အေးဘာတွေလှောက်ရှားလဲဒီနေ့ဘာတွေဖြစ်ကြတယ်ညာတွေဖြစ်ကြတယ်သူပြောပြရစေကျွန်မတို့တွေသိရပေါ့နော်ဒီမှာရုပ်ကိုအပေးနောင်တာများစီရအောင်ပေါ့နော်ကိုပြမဆိုတဲ့အနေနဲ့လည်းအပေးစားရအောင်အားလုံးကျေးဇူးတင်ပါတယ်စင်အပေးစားရအောင်နော်